ခုပြောပြပေးွားမှာတော့တိုင်လက်နဲ့တိုင်ရှည်ဖြစ်ပါတယ်တိုင်လက်ကိုဖုံးပြီးဆဲချက်ကျပါမယ်ဖုံးပြီးဆဲချက်နဲ့ပြောပြပေးွားပါမယ်เนาะတဲ့နဲ့ဒါဒီမှာဆဲချက်ပြီးွားပါပြီဆဲချက်ပြီးွားရင်တစ်ချက်မှတ်ပါမယ်မှတ်ပြီးဆိုရင်တိုင်လက်ရဲ့အမြင့်ကဖုံးပြီးနှစ်ချက်ရှိပါတယ်အဲ့တော့တဲ့နဲ့ဖုံးပြီးနှစ်ချက်တက်ပါမယ်တက်ပြီးဆိုရင်ဒါလေးကဖုံးပြီးတရေရစ်မယ်ပေါ့နော်ကျိုးလေးကိုတရေရစ်ပြီးတော့စောနာမှတ်ထားတဲ့တဲကိုထည့်မယ်ထည့်ပြီးွားရေဆိုရင်ကျိုးလေးကိုဆွဲထုတ်မယ်ဆွဲထုတ်ပြီးဆိုမှ၃ကျိုးဖြစ်သွားမယ်၃ကျိုးဖြစ်သွားရေဆို၃ကျိုးကိုတစ်ပြိုင်နဲ့တည်းဆွဲထုတ်မယ်၃ကျိုးကိုတစ်ပြိုင်နဲ့တည်းဆိုပါအဲဆိုတစ်ခုပြီးွားရေပေါ့နော်ဒါစောနာမှတ်ထားတာလေးကိုပြန်ဖြုတ်လိုက်မယ်ပြီးရင်နောက်ထပ်တစ်ချက်ရင်မယ်ပြီးရင်အဲ့ဒါလေးကိုကျိုးလေးကိုထည့်မယ်ကျိုးလေးကိုဆွဲထုတ်မယ်ပြီးရင်၃ကျိုးလုံးတစ်ပြိုင်နဲ့တည်းပြန်ထုတ်မယ်နောက်တစ်ခုရှင်းမယ်ပေါက်ထဲကိုထည့်မယ်ကျိုးလေးကိုပြန်ဆွဲထုတ်မယ်ပြီးရင်အကုန်လုံး၃ကျိုးလုံးပြန်ဆွဲထုတ်ပါမယ်ရှင်းမယ်ပေါက်လေးထဲကိုထည့်မယ်ပြန်ထုတ်မယ်ပြီးရင်၃ကျိုးလုံးတစ်ပြိုင်နက်တည်းထုတ်ပါမယ်ရှင်းမယ်ထည့်မယ်ပြီးရင်၃ကျိုးလုံးတစ်ပြိုင်နက်တည်းထည့်ပါမယ်အဲ့ဒါကတော့ပြီးပါရင်เนาะဒါလေးကပြီးပါရင်ဆိုဒါလေးကတိုင်လက်လေးဖြစ်ပါတယ်တိုင်လက်လေးเนาะတိုင်လက်လေးအခုကတိုင်လက်နဲ့တိုင်ရှည်ပြောပြပေးပါမယ်ဆိုတော့တိုင်ရှည်ကိုတစ်ခါတည်းဆက်ထုံးမယ်ဒါဆိုဒါကဒီမှာပြီးသွားပြီပြီးသွားပြီဆိုရင်ခွင်းချိတ်လေးနဲ့တစ်ခါမှတ်ခဲ့ပါမှတ်ခဲ့ပြီးသွားပြီဆိုရင်တိုင်ရှည်ရဲ့အမြင့်ရလဲဖုံးပြီးနှစ်ချက်စာရှိပါတယ်နှစ်ချက်ဆိုတော့ဖုံးပြီးနှစ်ချက်တက်ပါမယ်ဖုံးပြီးနှစ်ချက်တက်မယ်ပြင်ဒါလေးဒီဘက်တစ်ဖက်ပြန်လှည့်လိုက်မယ်ပြင်ဒီမှတ်ထားတဲ့အပေါက်ထဲကိုပြန်ထည့်မယ်เนาะသူကတိုင်ရှည်ကလည်းတရေရစ်ပါမယ်ဒီမှာတော့မှတ်ထားတဲ့ဥစ္စာလေးကိုပြန်ပြီးတော့ဖြုတ်လိုက်မယ်ဒီဥစ္စာလေးတိုင်ရှည်ရတရေရင်မယ်ပြီးရင်စွမ်းနာမှတ်တဲ့အပေါက်တွေကိုထည့်မယ်ထည့်ပြီးွားရင်ဆွဲထုတ်မယ်ဆွဲထုတ်ပြီးွားရင်ဒီမှာ၃ကျိုးဖြစ်သွားမယ်၃ကျိုးဖြစ်သွားပြီဆိုရင်သူကနှစ်ခွင်းကိုတစ်ခါတည်းထုတ်ပါမယ်နှစ်ခွင်းကိုထုတ်ပြီးတော့နောက်ထပ်တစ်ခွင်းကိုတစ်ခါတည်းထုတ်ပါမယ်နှစ်ခေါက်ထုတ်မယ်ပေါ့နော်ရင်မယ်တူရဲ့ဘေးကရက်ပေါက်တွေကိုထည့်မယ်ဆွဲထုတ်မယ်ပြီးရင်၃ကျိုးဖြစ်တယ်ဆိုရင်နှစ်ခွင်းကိုတစ်ပြိုင်နက်တည်းထုတ်မယ်ပြီးရင်နှစ်ခွင်းပြန်ချမ်းမယ်နှစ်ခွင်းပြန်ချမ်းရင်သူကနှစ်ခွင်းကိုပြန်ထုတ်မယ်ပြီးရင်ရစ်မယ်ခွင်းလေးတည်းကိုထည့်မယ်ဆွဲထုတ်မယ်ပြီးရင်ရစ်မယ်နှစ်ခွင်းတစ်ခါတည်းရစ်ထုတ်မယ်ပြီးရင်နောက်ထပ်နှစ်ခွင်းကိုတစ်ခါတည်းထုတ်ပါမယ်ရစ်မယ်ပေးနာပေါက်တဲ့ကိုထည့်မယ်နှစ်ခွင်းကိုတစ်ပြိုင်ထည့်ထုတ်မယ်နောက်ထပ်နှစ်ခွင်းကိုထုတ်မယ်ရစ်မယ်ဒီမှာနောက်ဆုံးပေါက်ထဲကိုရောက်ပါရင်နော်သူပြီးမှထိုးစရာပေါက်မရှိတော့ခါတဲ့ဆွဲထုတ်မယ်ပြီးရင်နောက်ထပ်တစ်ခွင်းဆွဲထုတ်မယ်အဲဆိုရင်ဒီမှာပြီးသွားရင်ဒီဘက်ကဟာလေးကတိုင်လက်ပါဒီဘက်ကဟာလေးကတိုင်ရှည်လေးပါဒီမှာနော်တိုင်လက်လေးနဲ့တိုင်ရှည်လေးနဲ့နည်းနည်းလေးกว่าတယ်နော်ဒါလေးကိုကိုလိုသလိုပုံစံလေးနဲ့ဘေးနားကိုဆက်ပြီးတော့ထိုးပြီးလေ့ကျင့်သွားလို့ရပါပြီကျေးဇူးတင်ပါတယ်